ြစ်မှဆောင်ညာမြိုင်သူအသက်73နှစ်အရွယ်ကောင်းလေးတယောက်ရောက်လာတယ်။ငွေတွက်လုံးလုံးနေပြီမဲ့ဒီလိုငငယ်ရွယ်ရွယ်ရီမွန်ကောင်းလေးကိုလမ်းမမရောက်စေခြင်းတည်းအတွက်ဧကံမျိုးသမီးကကောင်းလေးကိုဒါမျိုးတွေမလုပ်ဘူးဒီလောကမှာ ANDS ယောဂါကအလွယ်လေးရနိုင်တယ်အမမှလည်းအဲ့ဒီယောဂါရှိတယ်လို့ပြောတယ်ဒီစကားကြားလိုက်တော့ကောင်းလေးရဲ့မျက်နှာအပျော်ရီထိမ့်မိရဘူးမျက်လုံးတွေကလည်းမျောလင်းချက်ရီမန်းချက်ပြည့်စုံသွားတဲ့အတွက်ကျဉ်းတွဝမ်းမြောက်ဟန်ဝင်လက်တောက်ပနေတယ်ကျွန်တော်လူချင်းတာအဲ့ဒါပဲဗျလိုက်ရှာနေတာအမပါဆိုအယောက်30ရှိပြီညံညံလုပ်ငန်းစကြအောင်ပြောတော့မျိုးသမီးကငေါ်သွားတယ်လူတိုင်းကြောက်ကြတဲ့ယောဂါကိုတကူတကလိုက်ရှာနေတာဆိုစိတ်ဝင်စားမိတဲ့အတွက်ဆက်စုခြင်းပဲ။ဘာကြောင့်လဲကွ။အဲ့ဒါကျွန်တော်မှရှိမှကျွန်တော်အင်ကကောင်မလေးကိုမျှဝေလို့ရမှာမဟုတ်ပြ။နင်ကလေရုပ်ကလေးရီမော်နဲ့အတော့အောက်တန်းကြပါလား။ဒီလိုလုံးမအဖေ့စီရောက်မှာမဟုတ်ပါ။နင်တော်တော်မှန်ရိုင်းလာပြီ။မဟုတ်ဘူးဗျ။အဲ့ဒါမှအမေ့စီရှိမှာမဟုတ်။ငယ်ရီကြည့်ကုန်တော့မှာပဲ။ဘာတွေလျှောက်လုံနေတာလဲ။အဲ့ဒါမှအဖေ့မရှိချင်းအိမ်လာလာလဲနေတတ်တဲ့အမေ့တင်ငယ်ချင်းဆိုတဲ့ဦးလေးကြည့်စီရောက်မှာမဟုတ်ပါ။အဲ့ဒီလူကြီးကိုဒီယောဂရပြီသိစေချင်လို့တရုပ်ပုံမြင်ဖြစ်ပါတယ်ပြဿနာချူကိုဖြည့်ရှင်းဖို့နီးမမှန်ရင်ပိဆက်မှုကြီးမားသွားတတ်တယ်မဟုတ်လားအရေးတော်ပုံအောင်တော်မြေဆရာနာရှင်မုတ်ချအစုံတတ်တော်မြေ